Tanai Kana Anumodana Dea Saga Ayong Beauty on Naijadabo Dene Tatanaro Ne Natangaya Dom Se Maku Koza Teki the Down Donya Hase Liku Ne U the Gula Bijo Donya Danela Ne Nya Ache Kalimio Ne Chen Sanywa Down Jow Night Chen Sanywa Sarofia Uti Tayu Chen Sanywa Tawama bound to the Gono E Kalimio Widow Dayon Titan Net Taumila Doya Satin Night to Night Tarento no Mujado Sacha Satin Tangaro Ashimia Doa Sonsa Asa Shidi Rugo Luran Tadanaroa Chimia Puzo Jadi Tadana Noga Tadana Puza Emala Kamu Pujaya Akawe Anumodana Dea Ajipin Dhamma Dana Dhamma Lesa Ajipin Oja Ado Ajan Anu Seko Lu Daya Ajane Anuha Seko Lu Nejare Seko Lu Nejare Kaihuda Rama Boni Seko Anuga Lu Nilo Kaune Kutu Kamu Dea Miago Pyo Shin Shin Jiji Lele Adet Yo Sangwe Nejarabe Mimiruye Nunya Demuye Meta Tata Pinya Piatane Say Son Ajamulu Dadana Adwelebe Amiaji Jesu Piuduare Mimiro de Malebe Agozia Dea Son Aria An Ozia Gonlo O Miazo Yani Jare Yagulo Emadan Bubine Nuyadi Kalama Naradiada Meshi Yakulo Bubu Kaka Diana Vosura Belveli Male Uago Diotenida Doma Pulagie Ela Gielo Nere Dema Yakulu Bubu Kakane Yin Lila Vido Diana Yade Suda Tada Maria Seba Taradiago along Gonlo Talia Yadi Uru Mimia Bin Jandole say a Goga Nulonda Yakulu Tika be on Ibido Dea a logo low Nanjara Kuto a logo low Nanjara Avelo Lesura Senya Nama Chanda Shide Elu Mentaluba Chanda Nego Mason Luba Dwega Peta Abimpua Naumia Maja Senya E Chanda Ngelego Mason Nilo Dwe Pebiro Abimpua Nien Seko Miochani Nauma Senya Dancy Road Eda will Mientajare Chanda go met Dwega Pele Alore Senya Nauma Shi Chanda go met Bido Mahodio Dwa Lola Piandole Mahodio Lolo Yala Chanda Bama Mahobu Mabiolabu Noga Lame Senya Dancy Road Darila Minyade Chanda was son Majau Yumbe Yewan Pientan Lama Aloson Atoka Doka Amia Pia Nyale Senya Nauma Mia Chanda Sanga Julia Shi Chanda was ye son like Tata Kumuri was on like that Hello ye son Mido Yakulo Lama Alo the Ato like the Aka Senya Membamu Suragaro Shitan the Lao Shida board Anakaya Son Loyale Ella Yamno Sinya Doka Atalia do Shide, Dodo, Eddie Sinyaga, Asi Sine Sinya Bad Ada Kilamata Yoga lands in Lubayamara, Dwale Sinya Mohobabu, Noga Chandari, Dancy, Juni Javare, Elo Milula Hulu Maria Sinya Cambido, Pulachi, Ella Gielu Bazaga Bama, Manidua Bene, Tadia Akongone, Udogamu Logo, Pio Lona Yara. Chanda Kimpio Sinye Yamu Abu Mabwa Manidwabe Say Atenga Nilansha Chanda Ya on Juzaji Chanda Lelo Dwareka Sinye Bola that day Eddie Kamuma A Chingon Camidole Abu Waman is in a Chingon Camidole Nimen in a Seko Ten Bido Ma
ချမ်းသာကြောင့်နိလန်းကိုရှာပြီးတော့ကြိုးစားကြည်စမ်းပါတဲ့လမ်းမှန်ကြိုးစားစိတ်တင်းတာလူသားစာနီပိတဤစွန့်တဲ့နာစွန့်နဲ့နာခလမ်းမှန်အတိုင်းကြိုးစားလိုက်တဲ့အခါဆင်းရဲမှုအထိုက်လျောက်ရှိတယ်အဲ့ဒါတွေကိုစိတ်တင်းပြီးတော့မှနိလန်းအတိုင်းကြိုးစားလိုက်တဲ့အခါအဲ့ဒါမှလူသားအာဇာနီခေါ်တယ်ဒါကြောင့်ဒီကတော့မှလူသားအာဇာနီတွေပေါ့ဒါလေးတစ်ခေါက်လိုက်ဆိုကြချမ်းသာငယ်ကိုမစွန့်လိုပါတွေ့ကဖက်ထားအပြင်းပွားနောက်များမကြဆင်းရဲဤချမ်းသာကိုမဲ့တွေ့ကဖက်လဲအလုတ်လွဲဆင်းရဲနောက်မှရှိချမ်းသာကိုစွန့်အကြောက်ရွံ့ပဲရဲဝံ့ပြင်းထန်လမ်းမှန်အလုတ်စွမ်းအားဒုက္ခဒုက္ခအများတွေ့ရညာလဲဆင်းရဲနောက်မှမြတ်ချမ်းသာစောင့်ကကြိုလျက်ရှိချမ်းသာကင်းပြောက်ဆင်းရဲရောက်မှုအပူမပွားမညီးတွားပဲစိတ်အားတင်းကနိလန်းရှာချမ်းသာရအောင်ကြိုးစားကြည့်လမ်းမှန်ကြိုးစားစိတ်တင်းထလူသားဇာနိပိတဤဒါကြောင့်ယခုလူသားအာဇာနိတွေပဲဗျကုသိုလ်ကောင်းမှုကိုပြောကြီးပြုလို့အားထုတ်နေကြတာဒါကြောင့်အကျမ်းအနုစိတ်ကိုလူတဲ့တတ္တယတရတိဩဃံတတ္တယယရဏသုံးတကံခာယကျွနတဝံယုံကြည်တတ်တတ္တခေါ်တဲ့တရားဖြင့်ဩဃံဩဃလေးကံရေပြင်းချမ်းကြီးကိုတရတိကောင်းစွာမသွေကူမြောက်နိုင်ပါပေတော့တည်းဩဃလေးကံရေပြင်းချမ်းတဲ့ပင်လေကြီးတွေမြစ်ကြီးတွေထဲမှာဩဃဆိုတာဝဲဩဃဝဲကြီးတွေပေါ့အမတန်အားကောင်းတဲ့ဝဲကြီးတွေဆိုတာတချို့လေမြသင်္ဘောများတော့စုပ်တာပဲလူဆိုတာတော့မပြောနဲ့အောင်တကယ်အားကောင်းတဲ့လေကြီးတွေသင်္ဘောကြီးတွေတောင်မှဝဲဟာစုပ်တဲ့အခါမြုပ်တတ်တယ်အဲ့ဒီအတိုင်းမှာဘဝတန်တရားကြီးသွားကြတဲ့အခါဝဲကလည်းတတ္တဝါတွေကိုစုပ်တယ်ဝဲစုပ်ခံရတာတန်တရားများကြလာပြီအကျမ်းအနုဆိုတဲ့နေရာမှာဝဲစုပ်တဲ့အခါကျမ်းတယ်ဝဲကိုဘယ်လိုမှမယုံကံနံလောက်အောင်မလှုပ်ရှားနိုင်လောက်အောင်ဟောလို့ဖြစ်လာတဲ့အခါမှာစိတ်တွေဟာခက်ထန်ကြမ်းကြုတ်ပြီးတော့လူပါကြမ်းသွားရတာဝဲကိုနိုင်အောင်ကုခနိုင်ခါမှနူးညံ့မှုတွေဆိုတာဖြစ်ပေါ်လာရတယ်ဩဃလေးကံဆိုတာကာမောကဘောကဒိဋ္ဌောကအဝိဇ္ဇောကနာမည်အပြင်၄ပါးတရားကိုကောက်ကြည့်ရင်တော့လောဘရဲ့ဒိဋ္ဌိရဲ့မောဟရဲ့၃ပါးပါအဲ့ဒီလောဘဒိဋ္ဌိမောဟဆိုတာတတ္တဝါတွေကိုခက်ထန်ကြမ်းကြုတ်အောင်လုပ်နေတဲ့ဝဲကြီးတွေသူတို့အခြေခံပြီးတော့မာနတို့ဒေါသတို့စတဲ့အကျဉ်းစားတရားတွေဟာလည်းပဲပေါ်ပြီးတော့လာရပါတယ်တဲ့အဲ့ဒါတွေကိုဘယ်လိုလုပ်ကုခတ်ကြမလဲယခုလိုယရဏသုံးတန်ကံကံရဲ့အကျိုးကိုသက်ဝင်ယုံကြည်တတ်တဲ့တရားတရားနဲ့ကုပါအဲ့ဒါမှကာယမုရုဓာတုစိတ်ဓာမုရုဓာတုစတဲ့အနုပိုင်းဆိုင်ရာတရားတွေဟာတောက်လျှောက်ရောက်ပြီးတော့ကိုယ်ရောနှုတ်ရောစိတ်ရောနုညံ့သိမ့်မွေးလို့ဒါနအနုလေးတွေဖြစ်ပေါ်လာကြသီလအနုလေးတွေဖြစ်ပေါ်လာကြသမထအနုလေးတွေဖြစ်ပေါ်လာကြဒိဋ္ဌိဘိုးနှုတဲ့ဝိပဿနာအနုတွေဖြစ်ပေါ်လာကြအစဉ်စဉ်နှု၍မေပညာဘိုးပညာအထိအဲ့လိုတက်ကြရမှာတဲ့ဩဃလေးပါးကင်းစင်ညာစိတ်ထားနုညံ့သည်အဲ့ဒီဩဃလေးပါးကင်းစင်နေတဲ့အခါနဲနေတဲ့အခါစိတ်ဟာနုညံ့ပြီးတော့အဲ့လိုနေတာအမတန်ဖြစ်စီရကောင်းတယ်ဩဃနေပါကင်းစင်ညာစိတ်ထားနုညံ့သည်ဩဃလေးတန်ဒုလာပြန်ခက်တန်ကြမ်းကြုတ်သည်အဲ့ဒီဩဃလေးပါတယုတ်ကအပြင်လောဘဒိဋ္ဌိမောဟအဲ့ဒီတရားတွေတိုးပြီးတော့လာတဲ့အခါမှာစိတ်ဟာယုံကံနိုင်စွမ်းမရှိတဲ့အတွက်ကြောင့်လို့ခက်ထန်ကြမ်းကြုတ်လာတယ်တဲ့မလုံတင်တာသွားလုံမပြောတင်တာသွားပြောမတွေးတင်တာသွားတွေးအဲ့လိုဖြစ်လာတာတဲ့
Oga lidan dula bian ketan jan jodi yongji tata shimata libya oga lomyauti yongji jitara dia shima. Kau le alo sura ekan lo, kau le alo ku ekan lo ma lebe seha nu ma wo. Oga lidan dula bian ketan jan jodi yongji tata shimata libya oga lomyauti. Ajan anu sekulu kamu naima chanda di ajan ye anu ye lo lana kuga seku swe bio lu ni de akakala ma hori daradiya ne lu yu le kama kamu ye lo pola de edi kamu pola ma dale mimu durba logi logotra loga darana kau nyuri bobo ye lao kau ne lo sura ekan lo phit ma de dayaw nu de so de Radia Pega Nai on Lunai Ma, Gong Yuri, Lamar, Elali Laisuja. Oga Neba, Kinsinya, Sitanu Nyandi, Oga Lida, Dula Pian, Ketan Jan Jodi, Yongji Tata, Shimata, Litya Oga Lomyauti, Ajan Anu, Sekulu, Kaumu Naima Chandadi, Oga Neba, Kinsinya, Saitanu Nyandi, Oga Lida, Dula Bian, Ketan Jan Jodi, Yongji Tata, Shimata, Litya Oga Lomyauti, Ajan Anu, Sekulu, Kaumu Naima Chandadi, Oga Neba, Kinsinya, Saitanu Nyandi, Oga Lida, Dula Bian, Ketan Jan Jodi, Yongji Tata, Shimata, Litya Oga Lomyauti, Ajan Anu, Sekulu, Kaumu Naima Chandadi. Dayang lo Tatawariha, Ajan ni Anu lo Pini Jar, Takatiamya, Nuyaga Nibido, Mamiolembe, Mayunan Lao, Takada Palujan Jamiro, Jan Lara Mule Logama Twini Jajare, Tuya Dade, Takatian alone go Janjo Niyaga Nibido, Mayunan Lao, Nunyan Lara Mule Loga Tuya Dade, Dayang Ajan Anu Hasegul, Swell Luni Jare. Forward to little cool sheet. Shirunga Gozanda Sule, Amuda Dioha. Taradia Agong on it, Dua. In Yatiton Lubon will quite show me on my yet they what were. Yet they were Vidoma Balole, Suro, Sebatila Gendo, Siadamamia Nikamido, Pawanadia, Duwada, Duabi Meta, Pawana, Boa. Meta Bavana Boa, Meta Son Mimi Saint Alonia. Amadan Nunyan, they waited. Saint Alone, Amadan Nunyan, they wait up your bone, Sobo, Nebo, Taimo, Lobon, Gaimon, Dwabon, Labo. Beha, Veggie, Amadan Nunyan, they wavade. Dodema, Dabade, Nibade. You lay with Chin Sasade. Jama Yesaya, Bizimia, Loade, Akamata. Jaya Bade. Dodema de Sati Gobeya and Yada, Bido Meta Diane, Muleo, Bido Elo, needed. Do you meet us one I have blow Aji the Lesuro? Dodema, and let you that the Jaro Chente do a Sajide. Buying the Risam Yado Male, the Chaniyama, the Chata Davari will unreviewed up him, Eddie Yadia, a new one in Yaula Lucy, eh? To do a changing Andre Mabu. Did I needed that one Yawla Durua, Lugo, ma Andre Mabu, and Yin that Didobe Misui, Didoba Nijada, Eddie Yadia Mitata, Amadan Akon Lolo.
Eri yate ni do wan jin wo yauk la de so lo shi yin a kong lu mai sui phit ni ja de tachha ni ya ma yan tu phit ni de tattwa ri taung di ni ya yauk a kong mai sui phit ja de yin yin tet tu ni ya ne tu takha de a shin takin na ma jaung le khwe le mya Lima yin ji bi de jaung le khwe le mya wot ne de lo be de di lo ne ja da de Eri a chain ma Paji siya diyawစိတ်ကူးပေါ်လာတာကငါဟာလောကမှာအနုဆုံးလူတယောက်ရှာပြီးတော့ပကြီးဆွဲအောင်မှာပါလေစိတ်ကူးပေါ်လို့မြို့တဲ့ရှာရွာတဲ့ရှာသာမန်နှုတဲ့ပုဂ္ဂိုလ်လောက်ပဲတွေ့ရတယ်စကားတခုလို့ပြောရလောက်နှုတဲ့လူမတွေ့မြို့တဲ့ရွာတဲ့မရှိတော့တဲ့တော့ရှိတတ်မှာပေါ့ရှိရမှာပေါ့တော့တဲ့လိုက်ရှာတော့တဲ့သွားပံများတော့အဲ့ဒီရတဲ့နေတဲ့နေရာနာရောက်သွားအံ့ဩစရာတွေ့ရတယ်ဟောဟောရတဲ့တက်ပင်အောင်မှာဇံဝင်စားမေတ္တာဝင်စားနေတဲ့မေတ္တာပွားများနေတဲ့ဇံသမဘတ်မေတ္တာတရားနဲ့နေတဲ့အရှင်ရတဲ့ကြည်ရတယ်လည်းမျက်နှာကြည်လို့မေတ္တာတော်သူကဇံတရားရနေတယ်မေတ္တာဇံဝင်စားနေတာကြည်လို့ပဲစိတ်ကနှုံးညကြည်လင်တဲ့လောက်ကိုရောနှုတ်ရောဒီအချိန်မှာငြိမ့်နေတော့နှုတ်ကတော့မထွက်ဘူးပေါ့မထွက်ပေမဲ့ကိုကြည့်ရတာအမတငြိမ်လို့တိမ်မွေ့လို့သူ့ရဲ့မေတ္တာဘလုံးအားကောင်းနေဆိုတာဘာဝန်းကျင်ကြည့်လိုက်ပုတ်တင်ကြနေတယ်တာရင်တိရစ္ဆာန်တွေယဉ်ကျေးနေလိုက်ကြတာငြိမ့်နေလိုက်ကြတာသူ့နေရာကိုနေရာဘာမှအန္တရာယ်မပြုတ်ပဲနေလိုက်ကြတာဒါတွေ့တော့ဟောရတဲ့ငါတွေ့တဲ့လူငါတွေ့ဘူးတဲ့လူတွေထက်မှာတော့အနုဆုံးပဲတက်ထူးစမ်းပါလားဆိုတော့တဏှာကနေပကြီးဆွဲတယ်တဲ့ငါလောကမှာတွေ့ဘူးတဲ့ငါတသက်မှာတွေ့ဘူးတဲ့လူတွေထဲမှာတော့ဤယသိအတိအနုဆုံးလူပဲဆိုပြီးတော့ပါကြီးဆွဲတယ်တဲ့ပါကြီးဆွဲလို့ပြီးရောပြီးတဲ့အခါယသိကလည်းဇံကထလို့ဟောဒီကြည့်လိုက်တော့ပါကြီးဆရာတွေ့ပြင်မဲ့သူဘာမှမပြောပါဘူးအဲ့ဒါနဲ့ပါကြီးဆရာလည်းအိမ်ပြန်လာခဲ့အိမ်ကြတော့သူကပါကြီးပုံတပုံထူးထူးဆန်းဆန်းရလာလို့အိမ်မှာအိမ်ဦးမှာချိတ်ဆွဲထားလိုက်တယ်ငါတွေ့ဘူးတဲ့လူတွေထမ်းမှဤလူသည်အနုဆုံးပဲတဲ့အဲ့ဒါနဲ့ပကြီးပုံချိတ်ဆွဲထားတဲ့အချိန်မှာပဲတော်တယ်မှာကြံရတဲ့ရသေးကလည်းသူရထားတဲ့ဇံကလောကီဇံဆိုတော့အထိန်အသိမတတ်တော့အာယုံတစ်ခုကြောင့်သူရထားတဲ့သူရဲ့ဇံဟာလျှောသွားပါရောတဲ့ဗျဩဃတွေလွန်လိုက်တာပါအတိဘက်ကဩဃဝဲဩဃတည်းမှာသူစိတ်မြုပ်သွားတာအတိဘက်ကဇံလျှောတယ်ဆိုတာအဲ့ဒီတော့ဇံလျှောသွားတော့အေးလေဇံလျှောမှတော့မထူးတော့ပါဘူးဆိုလူတွဲအေယာတီထောင်လူပေါင်းရောက်အေယာတီထောင်လူပေါင်းရောက်တော့စစချင်းစဉ်းစားရတာကငါဘာအလုံးနဲ့အသိမွေးရရင်ကောင်းမလဲစဉ်းစားရတယ်ဘယ်လိုမှစဉ်းစားလို့မရဘူးနောက်ဆုံးအကြံပေါ်လာတာကငါတော်တဲ့မှာယတိဘုရားနဲ့နေခဲ့စဉ်တုန်းကငါးကောင်တိရစ္ဆာန်နဲ့ငါစီကိုလာလိုက်ကြတာနဲ့တာမှမဟုတ်ပဲငါအဲ့ဒီကိုယတိရောင်ဆောင်ပြီးတော့သွားရင်သူတို့ငါမမိကြအောင်ငါအဲ့တော့ငါအဲ့ဒီသွားမယ်အဲ့ဒီသွားတဲ့ခါငါစီကိုလာတဲ့သားကောင်တိရစ္ဆာန်လေးတွေကိုတကောင်စီကွယ်ရာကိုဖမ်းပြီးတော့မှကွယ်ရာကိုခေါ်ပြီးတော့ဖမ်းပြီးတော့မှသတ်ပြီးတော့များအသားကိုရောင်းရရင်ကောင်းမဲ့ခြင်းနဲ့တဲ့ဩဃတွေဘလောက်ဆိုးတယ်လဲယသိလူထွဲကိုမဟုတ်ဆိုးအလုတ်ခိုင်းနေဗျယသိလူထွဲကိုမဟုတ်ဆိုးအလုတ်ခိုင်းနေတော်တယ်ကိုသွားတဲ့အခါငါကိုမှတ်မိကြအောင်မှာအဲ့ဒီအခါမှာတကောင်စီဖမ်းခေါ်ပြီးတော့ကွယ်ရာကိုဖမ်းခေါ်ပြီးတော့သတ်ပြီးတော့အသားကိုများရောင်းရရင်ငါအသင်မိုးဝမ်းကြောင်းအလုတ်တော့ရမှာတဲ့အာဒီအကြံကောင်းတယ်ဆုံးဖြတ်လိုက်တယ်အဲ့ဒါနဲ့ယတိရောင်ဆောင်ရတယ်ယတိတော့မဟုတ်တော့ဘူးယတိရောင်ဆောင်မှသားကောင်လေးကသူ့စီလာမှာကိုအဲ့ဒါနဲ့ယတိရောင်ဆောင်ပြီးတော့တော်တဲ့သွားသူ့မှာအတွင်းအိဇ္ဇတဇွန်အားကတော့ဘာမှတော့မရှိတော့ပါဘူးဘာမှမရှိတော့ပေမဲ့သားကောင်တိရစ္ဆာန်များကအရင်လိုပဲမှတ်ပြီးတော့အမေးလေးတွေတဏ္ဍနဲ့လာကြတယ်ပေါ့တို့အရှင်တခင်ကြီးလာပြီတို့အရှင်တခင်ကြီးလာပြီဆိုပြီးတော့အမေးလေးတွေတဏ္ဍနဲ့လာကြတယ်လာကြတော့အများရှိမှတတ်ရင်လဲဒီပြင်သားကောင်လေးကပြေးသွားမှာကိုဒါကြောင့်တကောင်စီကြိုးစားဖျားယောင်းသွေးဆောင်ခေါ်ယူပြီးတော့ကွယ်ရာကိုရောက်တဲ့အခါမှာအဲ့ဒီခေါ်လာတဲ့ဖမ်းလာတဲ့သားကောင်လေးကိုတတ်တယ်တတ်တော့လဲမဟုတ်ဆိုးအစ်စ်ကလည်းမဟုတ်တော့တတ်လဲမတတ်တဲ့
မလိတဲ့နေရာလိမထိုးတဲ့နေရာထိုးမခုတ်တဲ့နေရာခုတ်ဆန့်ငင်နဲ့သွေးရဲ့တန်ရဲ့ဆက်အကြာကြီးအဲ့လိုတတ်နေတဲ့အဲ့ဒီအချိန်မှာခုနကပကြီးစရာစိတ်ကူးပေါ်ပြန်တာကငါလောကမှာအနုဆုံးလူတော့ပကြီးဆွဲပြီးအကျဉ်းဆုံးလူရှာပြီးပကြီးဆွဲအောင်မှာအိမ်ကထွက်လာပြန်ရောမြို့တဲ့ရွာတဲ့ရှောက်ရှာကြည့်တာမန်ကျမ်းတဲ့လူလောက်ပဲတွေ့တဲ့စကားတကူလို့ပြောရလောက်ကျမ်းတဲ့လူမတွေ့မြို့တဲ့ရွာတဲ့မရှိတော့တဲ့မုတ်ဆိုးလောက်တော့ရှိရမှာပေါ့ဆိုပြီးတော့တော့တဲ့လိုက်ရှာခုနကရတဲ့ဘဝတုန်းကအလူဆုံးလူကိုပကြီးဆွဲတဲ့နေရာနာရောက်ပြန်ရောရောက်တော့ဒီတခါဇံဝင်စားနေတဲ့ရတဲ့တော့မတွေ့ရဘူးသားကောင်တကောင်ကိုတတ်နေတဲ့ရတဲ့တပါးတွေ့ရတယ်ရတဲ့တပါးတွေ့ရတာကအယောင်ဆောင်ထားတာကိုရတဲ့တော့မဟုတ်ဘူးဒါပေမဲ့သားကောင်တွေဖမ်းလို့ရအောင်လို့ရတဲ့ရောင်ဆောင်ထားတာဒါပေမဲ့သူလုပ်တဲ့အလုပ်ကရတဲ့အလုပ်မဟုတ်တော့ဘူးသားကောင်ကိုတတ်ဖြတ်နေတာတွေ့ရတယ်ဟဲ့ဟိုကကြီးတော်လဲရတဲ့ဝက်ကြီးနဲ့လောက်တာကလည်းမုတ်ဆိုးအလုပ်ကြီးပဲပြီးတော့လဲမုတ်ဆိုးဆိုရင်လေဒီလောက်တော့ကြာရမှာမဟုတ်ပါဘူးသူ့ရက်စက်လိုက်တာတတ်လိုက်တာတစ်ချက်နဲ့လဲတရားလည်းမတတ်ဘူးဆန်းငင်သွေးရဲ့တာရဲ့သွေးရဲ့တန်ရဲ့နဲ့ကြည်မကောင်းရှုမကောင်းကြီးပါလားငါတွေ့ဘူးတဲ့လူတွေထဲမှာတော့အဲ့ဒီရတဲ့ကြီးဟာအရက်ဆက်ဆုံးပဲအကျဉ်းချုပ်ဆုံးပဲဆိုပြီးတော့အဲ့ဒီရတဲ့ကြီးကနာမည်တာရတဲ့ပါရတဲ့လူအတွက်ပေါ့တဏှာကနေပြီးတော့သူကြမ်းကြုတ်တဲ့အမူအရာတွေကိုပကြီးဆွဲနေတယ်ပကြီးဆွဲနေတော့မှဟောကသားကောင်တတ်နေတဲ့ရတဲ့လူတွေကြီးကသားကောင်တတ်လို့ကမပြီးသေးဘူးညောင်းနာနဲ့ခါဆန်းတော့ဟောဒီကြည့်လိုက်တယ်ဟောဒီကြည့်လိုက်တော့ပကြီးဆွဲနေတဲ့ပကြီးစရာမြင်လိုက်တော့ဓာတ်ချပြီးတော့လာခဲ့တယ်နေသားမောင်ခင်ဗျားကဘာလာလောက်တာလဲဆိုတော့ပကြီးစရာကနောင်တော်ကြီးခင်ဗျာကျွန်တော်ဟာပကြီးစရာပါအရင်တစ်ခေါက်တုန်းကလည်းကျွန်တော်ဟာလောကမှာအနုဆုံးလူကိုပကြီးဆွဲမယ်ဆိုပြီးတော့ဒီတော်တဲ့ကိုလာတဲ့အခါဟိုနာကတက်ပင်အောင်မှာဇံဝင်စားနေတဲ့ရတဲ့တပားကိုတွေ့ခဲ့လို့အနုဆုံးလူတယောက်ပုံစံအနေနဲ့ပုံအနေနဲ့ပကြီးဆွဲခဲ့ပြီးပါပြီယခုတကြိမ်မှာတော့လောကမှာအကျဉ်းဆုံးလူတယောက်ကိုရှာပြီးတော့ပကြီးဆွဲမယ်ဆိုတဲ့အစ်ကူပေါ်လာတာနဲ့နောင်တော်ကြီးကိုတွေ့လို့ကျွန်တော်အကျဉ်းဆုံးလူတယောက်အနေနဲ့ပကြီးဆွဲတာပါနောင်တော်ကြီးနာမည်နဲ့ဆွဲမှလည်းမဟုတ်ပါဘူးနောင်တော်ကြီးကိုအရှိခွဲဖို့လည်းမဟုတ်ပါဘူးအကျဉ်းဆုံးလူပုံစံအနေနဲ့တာပကြီးဆွဲမှာပါကျွန်တော်ကိုပကြီးဆွဲခွင့်ပြုပါနောင်တော်ကြီးကိုဘယ်လိုမှလည်းမလုပ်ပါဘူးနာမည်လည်းဖော်မှလည်းမဟုတ်ပါဘူးကျွန်တော်ရဲ့ဝါဒနာအရအကျဉ်းဆုံးလူရဲ့ပုံကိုပကြီးဆွဲခြင်းသာဖြစ်ပါတယ်လို့ပကြီးဆရာကအဲ့လိုပြောတော့ရတဲ့လူတွေကြီးကဒီမဲ့တငယ်ချင်းကိလေသာမကင်းသေးတဲ့ဩဃမကင်းသေးတဲ့ပုထုဇဉ်တယောက်ကိုဒီလူကအကျဉ်းဆုံးဒီလူကအနုဆုံးလို့ပုံသေးပြောလို့မဖြစ်ဘူးတငယ်ချင်းဩဃတရားတွေကင်းစင်နေတဲ့အခါကာလမှာမိမိစိတ်ကိုနိုင်နေတဲ့အခါကာလမှာအနုဆုံးဖြစ်တတ်ပေမဲ့ဩဃတရားတွေလွန်လာတဲ့အခါကိုယ်စိတ်ကိုမနိုင်တဲ့အခါမှာဒီကနေ့အနုဆုံးဖြစ်ပေမဲ့နောက်နေ့မှာအကျဉ်းဆုံးလည်းဖြစ်တတ်တဲ့တငယ်ချင်းတဲ့ဒီကနေ့အနုဆုံးဖြစ်နေပြီမဲ့အထင်မကြီးနဲ့အောင်နောက်နေ့မှာစိတ်ကိုမနိုင်တဲ့အခါမှာဩဃတွေကလွန်လာတဲ့အခါအကျဉ်းဆုံးလည်းဖြစ်သွားတဲ့ဒီကနေ့မိုက်ယူကြမ်းတမ်းနေပြီမဲ့ရုပ်တည်းတော့အထင်မသေးနဲ့အောင်တရားစွမ်းအားရင်းနဲ့တွေ့လာတဲ့အခါကာလမှာစိတ်တည်းနူးညံ့ပြီးတော့အမတန်နူးညံ့သိမ်မွေးတဲ့ပုဂ္ဂိုလ်လည်းဖြစ်သွားတဲ့သေးတယ်ဒါကြောင့်ဒီလိုဟာအနုဆုံးဒီလိုဟာအကျဉ်းဆုံးလို့ကိလေသာဩဃတွေမကင်းသေးသမျှမုတ်ချဧကံပြောလို့မဖြစ်ဘူးတငယ်ချင်းတဲ့ကဲဆွဲပါပကြီးဆွဲပါစိတ်ကြိုက်ဆွဲပါဆိုပြီးတော့ခွင့်ပြုလိုက်ပါတယ်အဲ့ဒါနဲ့ပကြီးဆရာကလည်းဆက်ပြီးတော့မှကြမ်းကြုတ်တဲ့ပုံစံတွေကိုပေါ်အောင်ဆွဲလို့ပြီးရင်အိမ်ပြန်သွားအိမ်ကြတော့ပကြီးပုံချိတ်တာပထမဆွဲတဲ့ပုံကအနုဆုံးလူရဲ့ပုံဒုတိယဆွဲတဲ့ပုံကအကျဉ်းဆုံးလူရဲ့ပုံကနှစ်ပုံဒါပေမဲ့လူကတယောက်တည်းစောစောပိုင်းကအဲ့ဒီရတဲ့လူထွက်ကြီးဟာစိတ်ကိုတရားနဲ့နိုင်နေတဲ့အတွေ့အကြောင်းမလို့
Ogari kin bidoma sanya nida sudo sikti nunya timulo nigera malu anusong yelo atiyama bukanyara Nau bemaro Oga diariga anayudwa de akagalama sikti habeloma oga go lomo nainzon yongkan nainzon mashire edwe alon ma Katan janjula de akagalama de lulebe Lopong kai mo yo pyo bong sai so bong yo agong lo khatan chan jou lo la ya le de da jaung oga nai ne akha lu di chan ne oga ko tara tiya ga nai twa pyan do lu ha nu nyan tai mwe la dat de ti ta bau ko pyo da ba oga ne ba kin sin nya sai tha nu nyan ti oga le dan do la pyan khatan chan jou ti yong ji tat ta shi ma ta le pya oga lo myauk ti Ajan anu seiko lu kau mu nai ma chanda di Tandaya ma mimi do dewe Chang ke dale nya la bi Ya ke la ba bi Nu de khala nu ke ja ma ba Yakhu Tadana ne dwe bi do ne ja de Kadala tiya akaung kaung ne Nu pya ne ja de Tadana atwet ko jesu mya twa aung Dana bongsa ne nu ne ja de Tila bongsa ne nu ne ja de Tamari bongsa ne nu ne ja de Vipadana pinya bongsa ne nu ne ja de Mimi do sei nu nya mu jaung Tadana atwet amya ji jesu mya twa de Mimi atwet le akuya thok tiya de amya ji ya ne ja de Da yaung lo yakhu Tadana ko mi pi do nu nya thang mwe de sait ko Achi khan pi do tata tiya de pinya tiya de metta tiya de ne Tadana le chi myauk ja de ko atwet le akuya ya aung yu ja de Udoga mu yu ja de akha ma kan thin klok ko de pinya ga ro amatan ayi ji ba de Pinya narana radana Pinya ati le ma nya pinya ko de tiya ti narana lu puggol amya ro i Radana net de shwin pyaung sei dat de yarana kaung ti yo ti mouk cha ma thwe phit ya ba bi tari Pinya ha lu de ye yarana de Pinya yarana shi ma yakhu ya la de lu bwa ha yarana phit aung thong dat lai me Mimi sait kale de yarana phit aung thong dat me Yarana thong pa ko apho tan aung Te te cha cha tan pho shi sait asin ma tha yue Kaung kaung mon mon thong dat me Yarana ri ko yarana ne tu aung thong dat pho ka hodi pinya lo ba de Pinya ne thong de akha ma le tara tiya ne kaung aung nu nya aung le tapet ka win thin ya da ba be Da yaung pinya ha yarana Pinya ma shi yin ba phit dat le ya da na de yarana ka ne ya da na phit twa de ta ma yi cha pa la de Da yaung Ati pinya yadana lo ya thong ya ti Ati pinya ti yarana kaung ma Adi ati pinya sure kama taka ta tamma dithi pinya Vipadana tamma dithi pinya ko de pinya yarana kaung le shi da lo shi yin lo ya thong ma de Mimi atwet Turuba atwet Loka atwet Tadana atwet Loki atwet Lokuttara atwet lo ya kaung long thong lo ya ba de Ati pinya yarana lo ya thong ya ti Pinya ma shi ati kin kwa ya da na shi da tho ma shung ya ti Pinya ma shi ati kin kwa lo ba phit dat le so yatana ka ya da na phit twa de Yarana ri ha ya da na phit pi do ma shi da tho ma shung ya ti Nauk ta athei ya pho ma pyo nai aung Shi ne pi ta ya ne pi ta de taung ma akong long shung twa dat de Tani ya phit Manu do be chang pi do ma akong long shung twa dat de Ma shung ya aung pinya yaung thon pyaung se ya mi Da jaung ma shung ya aung ya da le lu bwa le ma shung ya aung Ya da le lop pan kwent le ma shung ya aung ya la de Tadana ro myat ji le ma shung ya aung Ati pinya yarana tiya de ya aung lo tiya ko na ya me le la ya me phat shu ya me sin sa ya me sin chin ya me yarana ri amyat tan to aung lo ya me Dhamma amyat de paw me yarana ha yarana sit phit ma de Ela le le lai so ja Ati pinya yatana lo ya thong ya ti Pinya ma shi ati kin kwa ya da na shi da tho ma shung ya ti Ma shung ya aung Pinya yaung Thoan pyaung se ya mi Ati pinya yatana
လိုရာသုံးရသည်ပညာမရှိအတိကင်းကွာယဒါနာရှိတာသောမှရှုံးရသည်မရှုံးရအောင်ပညာရောက်ဝမ်းပြောင်းစေရမည်အတိပညာယတနာလိုရာသုံးရသည်ပညာမရှိအတိကင်းကွာယဒါနာရှိတာသောမှရှုံးရသည်မရှုံးရအောင်ပညာရောက်ဝမ်းပြောင်းစေရမည်ဒါကြောင့်ယရနာတိယရနာစိတ်ဖြစ်အောင်အနုဖေကကြီးအနံယူနာအောင်ဆိုရင်တတ္တတရားညတ်သမဂပညာဖြစ်တဲ့ယရနာကိုလည်းပဲပိုင်ဆောင်ကြိုးစားရမှာအဲ့ဒီပညာရှိမှလည်းကံထင်းခလုတ်ဟာတတ်စင်တတ်မှာပေါ့တန်တရားခီးဆိုတာကနိဗ္ဗာန်ဥတည်ခြင်းရှိပြီးသားပုဂ္ဂိုလ်များအတွက်တောင်းမှရှိကလည်းရှိအစဉ်အတက်ကလည်းမြတ်အန္တရာယ်ကလည်းပေါ့ကျမ်းကလည်းကျမ်းနဲ့ဟောဒီပညာသာမပါရင်တန်တရားခီးဘယ်လိုသွားကြမလဲကံရှည်လျာခန်းနေရမှာပေါ့အဲ့လိုမဖြစ်ရအောင်သာသနာနဲ့တွေ့တုံးလေးကိုလုတ်ပိုင်ခွင့်ကိုအပြည့်သုံးပါအပြည့်သုံးဖို့ဆိုတာဟောဒီပညာလိုရဲ့ပညာကိုကံတင်းခလုတ်လို့ခေါ်တယ်ပညာကိုယရနာလို့တတ်ခေါ်တာမဟုတ်သေးဘူးကံတင်းခလုတ်လို့လည်းခေါ်တယ်ကံတင်းခလုတ်ရဲ့အလုတ်ကကံဘူကံမဲဟာအကုသို့ပြောတာရကံဘူကံမဲတွေပါရင်သူတို့ကိုကိုကထမ်းနေရတာနဲ့တန်တရားမှာကြံ့ကြာသွားမယ်အပေါ်ကိုသွားရင်လည်းအောက်ကိုပြန်ရောက်မယ်ရှေ့သွားရင်လည်းနောက်ပြန်ရောက်မယ်ကံဘူကံမဲဆိုတာကိုကပြန်ထမ်းရမှာကုသိုလ်လုပ်တယ်ဆိုတာကုသိုလ်ကိုကိုကတာဝန်ပေးတာမင်းငါ့ကိုနိဗ္ဗာန်ဒီထမ်းသွားရမှာနော်လို့သူ့ကိုကတာဝန်ပေးတာဟောဉာဏ်ကမရှိတော့ကံဘူကံမဲရိယပါလာတော့ကံကိုကပြန်ထမ်းရပါရောအဲ့လိုထမ်းတဲ့အခါမှာတာဝန်တွေအများကြီးပိုလာလိမ့်မယ်အဲ့လိုမဖြစ်ရအောင်ဟောဒီယရနာဆိုတဲ့ကံထင်းကလောအတိပညာတရားကိုစနစ်တကျတတ်ဆင်ပြီးတော့မလိုအပ်တဲ့ကံဘောကံမဲတွေဘာတစ်ခုမှမပါရအောင်ရှင်းပြီးတော့ပေးရတယ်တဲ့မလိုအပ်ညာကံဘောများပဲရှားပေးတဲ့ပါတခါလိုအပ်ဒီကံတန့်စင်ရန်ဧကံစေကြောပါဘောတန်တရားခိမှကျင်လဲတဲ့အခါကာလမှာကိုယ်စိတ်ကြသုံးနိုင်တဲ့မိမိလိုသလိုစိတ်ကြိုက်ဖန်တီးပြီးတော့သွားနိုင်တဲ့ကံတရားပါရမီအစစ်ဖြစ်နိုင်တဲ့ကံအနှစ်တရားများကိုရှင်းရှင်းကျဲကျဲတန်တန်ရှင်းရှင်းအေးအေးမြတ်မြတ်နဲ့ဟောလို့ဖြစ်အောင်လေပညာကရှင်းပြီးတော့ပေးရတယ်တဲ့ကမ္မတက္ကတတ္တမတိဝိပဿနာတမ္မတိတွေနဲ့ရှင်းနေတော့ဆက်ပြီးတော့မှဇာမအမှားတွေဘာတစ်ခုမှမပါရလေအောင်ကိလေသာကြာခိုးလို့မသွားရလေအောင်စနစ်တကျရှင်းကြောပေးရတယ်ဒါနစေအောင်သီလစေအောင်သမာဓိစေအောင်ပညာစေအောင်အဲ့လိုတိတ်တိတ်ချာချာရှင်းကြောပြီးတော့တန့်စင်ပေးရတဲ့အလုပ်အဲ့ဒီအလုပ်ကိုလည်းကံထင်းခလုတ်တတ်ဆင်ခြင်းလို့ခေါ်တယ်။ဒါနည်းအားဖြင့်အဲ့လိုတန့်စင်အောင်စေကြောခြင်းဒီပင်လျက်စဉ်းစားနိုင်ခြင်းချင်းချင်းချိန်တွယ်ခြင်းလည်းဖြစ်တယ်။ဈေးဝယ်တဲ့အခါဈေးတွေကဟောတာဟာတပိတ်သားပါလို့ပေးလိုက်တယ်။ကိုကယုံလို့မဖြစ်ဘူး။တိတ်တိတ်ချာချာချိန်ကြည့်အောင်တပိတ်သားကြီးမှဝယ်တပိတ်သားကြီးရင်တောင်ပစ္စည်းအတုတွေရောထားမှုရှိမရှိပစ္စည်းစစ်မစစ်တေချေချာချာစစ်စစ်ပစ္စည်းစစ်မှဝယ်ဒါမျိုးလို့ပေါ့နိဗ္ဗာန်အတ္တိသက်ဆောင်လို့သွားရမယ်ပါရမီအနှဲ့ဖြစ်တဲ့ကုသိုလ်ကောင်းမှုယရနာကောင်းတွေကိုဝယ်ယူကြတဲ့အခါမှာလည်းပဲအဝိဇ္ဇာဈေးရောင်းသမားတကယ်လိမ့်နေဗျအဝိဇ္ဇာဈေးရောင်းသမားအလိမ်ခံရလို့ကံလိမ်ကြီးတွေဝယ်ခဲ့တာများလာပါပြီကောဒါကြောင့်အကျမ်းဖြစ်တယ်ဆိုတာဟာမနှုတ်ပဲနဲ့ကျမ်းရတာကံလိန်ကြီးတွေဝယ်ခဲ့တာများလို့တဲ့အဲ့လိုကံလိန်ကြီးတွေမပါရအောင်လို့ပညာချင်းခွင်ပေါ်မှာတည်တည်ချာချာချိန်ကြည့်ပြီးမှဝယ်ကံအတုတွေပါမပါပညာနဲ့တည်တည်ချာချာစစ်စေပါရမီစစ်မှအနှစ်ပြီးဝမှာအဲ့ဒါမှဝယ်ဒါကြောင့်ကံထင်းခလုတ်ဆိုတာအဲ့လိုယူရမယ်ကုသိုလ်ကံတရားအမြစင်ကြဲတန့်ရှင်းစစ်မှန်အောင်လည်းပဲစေကြောတုတ်တင်စီစစ်စစ်ဆေးပြီးတော့ပြီးတယ်လောအတ္တိကံတန်စေယံဧကံစေကြောပါပန်းတိုင်အရောက်လံကိုဖောက်ပြင်းမြောက်တတ်စီပါတဲ့ကံထင်းကလို့ရနောက်လုပ်ငန်းတစ်ခုကပန်းတိုင်အထိပြတယ်တဲ့မင်းအခုလုပ်တဲ့ကုသိုလ်ဟာလေဟောက
ဘောခန္ဓာလောင်စားခတ်တင်လိုညီနဲ့နိဗ္ဗာန်အထိသွားရမှာအဲ့ဒီအထိမင်းပို့နော်အဲ့ဒီအထိသွားလမ်းတော့မရောက်ခင်ပြန်လှည့်မလာခဲ့အနေအဲ့ဒီမရောက်မချင်းသွားအဲ့ဒီကိုသွားတဲ့အခါကလာမလည်းတိခါ300အကျဉ်းမြတ်ခေါ်တဲ့မိစီမှာပရိပဒလမ်းကြောင်းအတိုင်းသွားလေဝဲလေရလမ်းကြောင်းကိုချော်မစင်းနဲ့အဲ့ဒီအတိုင်းပြောင်းပြောင်းတန်းတန်းသွားဆိုပြီးတော့လည်းလမ်းကြောင်းကိုဖောက်ပြီးတယ်လုပ်ငန်းကိုလည်းတတ်တရရနဲ့လုပ်ပြီးတယ်အဲ့ဒါကိုလည်းကန်တင်းခလုတ်တတ်တယ်ခေါ်တယ်ပန်းတိုင်အရောက်လမ်းကိုဖောက်ပြီးမြောက်တတ်စီပါဉာဏ်ဖြင့်တိမ့်သိမ့်အပူငိမ့်ကန်ထိန်ခလုတ်ပါတဲ့အဲ့ဒီဉာဏ်နဲ့ပညာခေါ်တဲ့အတိဉာဏ်နဲ့ဒေချာချာရှင်းထိန်ပြီးတော့မှစိတ်ရအပူအခိုးငွေကိလေသာတံငွေကင်းပြီးတော့မှသွားအောင်အဲ့လိုဆောင်ရွက်ပေးခြင်းကိုပဲကန်ထိန်ခလုတ်တတ်တယ်လို့ခေါ်တယ်ပညာမရှိတတိလောကဘဝပင်လေခရီးတဲ့တကယ်ကြောက်เสียတဲ့ပညာလည်းမရှိတတိကလည်းလောအောင်မယ်ဆိုရင်တော့တကယ်ပဂရိပင်လေကြီးတဲ့မှာကမ်းမမြင်လမ်းမမြင်တဲ့လိုင်းလေးတွေအမတန်ပေါ်တဲ့ပင်လေကြီးအလယ်မှာသင်္ဘောပြက်ထားတဲ့ဆိုးမယ်တဲ့ဘဝတန်တရားမှာမိခင်သင်္ဘောကြီးပြက်ပြီးဆိုတော့သွားရောတခါတည်းမြုပ်မြုပ်ရနေမြင်နေရနေတော့မှာခုနဩဃတွေညှုပ်တော့မှာပဲကျမ်းကျင်နဲ့ကျမ်းတော့မှာအပဲတိသွားတော့မှာတဲ့ဒါကြောင့်သာသနာနဲ့တွေ့တော့လေကိုယ်လောက်ပိုင်ဝင်ကိုတော့မလဲဟဲအောင်စနစ်တကျထိမ့်သိမ့်ပြီးတော့အဲ့လိုဆောင်ရွက်ပါတဲ့အဲ့ဒါလေးလည်းလိုက်ဆိုကြမလိုအပ်ညာကံဘူမြဖေရှားပေးတတ်ပါလိုအပ်သည့်ကံတန့်စင်ရန်ဧကံစေကြောပါပန်းတိုင်အရောက်လမ်းကိုဖောက်ကြီးမြောက်တတ်စီပါဉာဏ်ဖြင့်ထိမ့်သိမ့်အပူငိမ့်ကံထိန်ခလုတ်ပါပညာမရှိတတိလောကဘဝပင်လေခရီးတဲ့တကယ်ကြောက်เสียမလိုအပ်ညာကံဘူမြဖေရှားပေးတတ်ပါလိုအပ်သည့်ကံတန့်စင်ရန်ဧကံစေကြောပါကံတိုင်အရောက်လမ်းကိုဖောက်ဤမြောက်တတ်စီပါဉာဏ်ဖြင့်ထိမ့်သိမ့်အပူငိမ့်ကံထိန်ခလုတ်ပါပညာမရှိတတိလောကဘဝပင်လေခရီးတဲ့တကယ်ကြောက်เสียဒါကြောင့်အတိပညာယရနာကင်ထားမှကံထိန်ခလုတ်စနစ်တကျတက်ပြီးတော့မှမိမိလှုပ်တဲ့အလုပ်ကိုလုပ်ပိုင်ခွင့်သုံး၍အခွင့်စီအောင်လုပ်ဖြစ်မှာပါဘုရားလက်ထက်ကသာဝတိမြို့မှာဗမာနာမည်နဲ့ဆိုရင်တော့ကိုလုံးနဲ့မှပြုံးနဲ့သာရတရားအလုံးကောင်းတယ်ကုသိုလ်တရားအမတမွေ့လျော်တယ်ကိုလုံးရဲ့အလုတ်ကပရမယစတိကိုထွန်းထုသွေးရတဲ့အလုတ်ပါဟောဟာရလွယ်လွယ်ကတော့ရွယ်ထွန်းတဲ့အလုတ်လို့ခေါ်တယ်သူတို့ဟာတရားတရားကောင်းတရားလျော်စွာဥဒိဋ္ဌဆိုတဲ့ယဟန်တော်အရှင်မြတ်တပါးသူတို့အိမ်ရှိဆွမ်းခံကြွလာတော့အမတန်ကြီးညိုလေးစားလွန်းလို့အရှင်ဘုရားတပည့်တော်မားတဲ့အိမ်ကိုမနေ့ပြန်ကစပြီးတော့နေ့စဉ်ဆွမ်းဖုံးပေးခြင်းရောက်ပြီဆိုရင်ကြွပြီးတော့ဆွမ်းဖုံးပေးပါဗျာအရှင်ဘုရားတပါးလေးကိုတပည့်တော်တို့အလုံးတာဝန်ယူနိုင်ပါတယ်ဗျာဒီပြင်အိမ်ကြွစီအောင်လိုပါဘူးဗျာအရှင်ဘုရားတပါးလေးကိုဘုရားတပည့်တော်မတော်အကုန်လုံးတာဝန်ယူနိုင်ပါတယ်ဗျာတခြားအိမ်ကိုကြွပြီးတော့ဆွမ်းခံစရာမလိုပါဘူးဗျာဆွမ်းဖုံးပေးရမယ်အရှင်ရောက်ပြီဆိုရင်တပည့်တော်မတော်အိမ်ကိုတန်းပြီးတော့ကြွခဲ့ရုံလေးပါဗျာလို့တရားတရားကောင်းတရားလျော်စွာအဲ့လိုအိမ်ကိုအမြဲတမ်းဆွမ်းဖုံးပေးကြွဖို့ဆိုပြီးတော့ပင်ဖိတ်ကြတယ်ပင်ဖိတ်တော့အရှင်မြတ်ဥဒိဋ္ဌကလည်းလက်ခံလိုက်ပါတယ်လက်ခံပြီးတော့မှအဲ့လိုနေလိုက်ကြတာအရှင်မြတ်ဥဒိဋ္ဌကလည်းအေးဒီငါဆွမ်းလကဆွမ်းမရဲ့ဆွမ်းကိုဖုံးပေးတယ်ဆိုရင်သူတို့အတွက်လည်းကျေးဇူးဆမှာဖြစ်မှာ
မေတ္တာလည်းပို့မှပစ္စဝကနာလည်းဆင်ခြင်မှကောင်းကောင်းလည်းနေမှအထူးအဖြင့်တရားအလုပ်ကိုလက်တွေ့ကြိုးစားအားထုတ်မှငါဟာကျေးဇူးဆက်ရရောက်မယ်ဆိုပြီးတော့တရားအလုပ်ကိုလည်းစွန်းစွန်းတမန်အားထုတ်တယ်လို့ပဲကိုလုံးတို့မှာပြုံးတို့အတွေ့လဲတဲ့အခါအားလျော်စွာတရားများကိုဟောပြီးတော့မှလမ်းညွှန်ပြီးတော့မေတ္တာဆရာကရုဏာတရားနဲ့အဲ့လိုဆောင်ရွက်လို့နေတယ်မလုတ်တဲ့ဓာတ်တွေလုတ်တဲ့ဓာတ်တွေတရားနာလဲအောင်လုတ်တဲ့လုတ်တဲ့ကုသိုလ်တွေကိုလည်းကံတိုင်းခလုတ်တက်ဆင်းပြီးတော့ဇနေတကြလုတ်တတ်အောင်အခါအားလို့သာတရားဟောပြီးတော့တရားနဲ့လည်းကျေးဇူးဆက်ပါတယ်ကိုယ်တိုင်လည်းပဲတရားအလုပ်ကိုအထုတ်ပါတယ်ကိုလုံးတို့မှာပြုံးလို့လည်းဘာပြောကောင်းမလဲဝမ်းသာလိုက်တာနေတဲ့ဆွမ်းလှူရတာဝမ်းသာလိုက်ကြတာဆွမ်းလှူတယ်ဆိုတော့ဆွမ်းအကျိုး၅ပါးဆိုတာလဲဆရာတော်ဥဒိတကဟောပေးပါတယ်ဆွမ်းအကျိုး၅ပါးဆိုတာလောကီအကျိုးကတော့မတောင်းမဲ့ပေးပြီးသားမိမိတို့ကပညာနဲ့ဥဆောင်ပေးလိုက်တော့လောကုတ္တရာအကျိုးတွေရနိုင်တယ်အဲ့ဒါကိုဥဒိတကဒေဒေချာချာဟောပေးပါတယ်စားွယ်ပေးမှုအသက်လူသူမှလည်းတက်ရှိရတဲ့စားွယ်ကိုလူတာဆွမ်းကိုလူတာယခုချင်းဆိုင်ပါတကားတော်မှာပေါင်းသူတော်ကောင်းနဲ့တန်ဃာတော်များအတွက်ဆွမ်းဆံလူတာဆွမ်းဆံဟာလည်းဆွမ်းပါပဲစားစီရပါပဲအဲ့ဒါအသက်ကိုလူတာတဲ့အဲ့လိုဆိုလူတဲ့ပုဂ္ဂိုလ်မှလည်းအသက်ရှိခြင်းအကျိုးရတဲ့မိမိကအဲ့လောက်နဲ့ရမထားနဲ့ကံတင်းခလို့ဝင်လိုက်ကာမတက္ကတာတမ္မာဒိဋ္ဌိမြတ်တမ္မကဝိပဿနာတမ္မာဒိဋ္ဌိပါဝင်လိုက်အတ္တဒိဋ္ဌိနဲ့လက်မခံနဲ့အဲ့ဒီအသက်ရှိတဲ့ဥစ္စာကိုကိုကပညာနဲ့သုံးတတ်အောင်လဲပညာနဲ့ဥဆောင်တာပြီးတော့ဝိပဿနာဉာဏ်ကလည်းဝင်ကြည့်အသက်ရှိမှပြောတာမသေးဘူးပြောတာမဟုတ်ဘူးအချင်းစီလက်လွတ်မှာပဲအသက်ရှိကြနေရပါလဲမခိုင်မြဲမလွဲပြည့်စည်ရအဲ့လိုမြင်အောင်ကြည့်မှအချင်းစီလက်လွတ်နိုင်မှာပေါ့တရားအင်အားအပြည့်နဲ့လည်းလက်လွတ်နိုင်မှာပေါ့ဒီလိုဆိုတော့ဆက်ဥဆောင်ရမှာကတရားအသက်တွဲပဲရင်ကျက်ရှိလို့လားတရားအသက်ပတ်တွဲပြီးတော့ရှိလို့ပါတယ်ရှင်သမျှအသက်ထက်မှာဗလာအသက်တော့မလိုချင်ဘူးတရားအသက်ပတ်တွဲပြီးတော့အေးမြတ်ရလမြဘဝခန္ဓာကိုသုံးရနိဗ္ဗာန်အတူဖြောင်းဖြောင်းကြီးသွားရပါရစေလို့ပညာနဲ့ဥဆောင်တခါဒုတိယကစားွယ်ပေးမှုအစင်းလူသူမှလည်းအစင်းလားအစင်းကျက်တည်းကိုပေးလို့ရရောက်တယ်ဒီလိုဆိုလှူဒန်းတဲ့ပုဂ္ဂိုလ်မှလည်းအစင်းလှခြင်းအကျိုးရတယ်ဒါကသူပေးမဲ့အကျိုးမိမိကပညာနဲ့ဥဆောင်ရုပ်လှတော်လည်းမခိုင်မြဲမလွဲပြည့်စည်ရာလှမှာကရုပ်ပဲလှမှာရုပ်ဆိုတာကလည်းခိုင်မြဲတာမှမဟုတ်ပဲအချိန်စီရင်စရာဗျာတိစသည်ပြည့်စည်တော့ပြည့်စည်မှကြီးပဲဒီလိုဆိုတော့တရားကျက်တည်းပြည့်စုံပဲမသွေရလို့လားလောကုတ္တရာအလှတိရပါရစေတရားအလှတိရပါရစေစိတ်ပါလှပါရစေလို့ပညာနဲ့ဥဆောင်ပေးရမယ်စားွယ်ပေးမှုချမ်းသာလူသူမှလည်းချမ်းသာရစားွယ်ကိုလူလာချမ်းသာကိုလူရရောက်တော့လူတဲ့ပုဂ္ဂိုလ်လည်းဘဝတန်တရားမှာချမ်းသာခြင်းအကျိုးရတယ်လောကီချမ်းသာကတော့မတောင်းမဲ့ရပြီသားမိမိကပညာနဲ့ဥဆောင်လောကီချမ်းသာမမြဲပါမှန်စွာပြည့်စည်ရာလောကီချမ်းသာဘလောက်ချမ်းသာတယ်ပြောချင်းစီပြတ်မှာကြီးပဲအဲ့ဒါဝိပဿနာဉာဏ်နဲ့မြင်အောင်ကြည့်တာတရားချမ်းသာစင်မကွာကောင်းစွာအေးလိုလားဒါကြောင့်တရားချမ်းသာဒီလိုခြင်းနဲ့လောကုတ္တရာချမ်းသာဒီလိုခြင်းနဲ့လောကုတ္တရာချမ်းသာမရခင်မှာလည်းပဲတရားချမ်းသာနဲ့တရားအတိလေးနဲ့ထိမ့်ပြီးတော့မှငြိမ့်အေးစွာနေတတ်ခြင်းပါတယ်လို့ပညာနဲ့ဥဆောင်ပြီးတော့မှစားွယ်ပေးမှုခွန်အားလူသူမှလည်းခွန်အားရစားွယ်ကိုလူတာခွန်အားကိုလူရရောက်တဲ့ကျမ်းမာရေးကိုလူရရောက်တဲ့အဲ့လိုလူတန်းတဲ့ပုဂ္ဂိုလ်မှလည်းပဲခွန်အားကောင်းခြင်းကျမ်းမာခြင်းအကျိုးရတယ်မိမိကပညာနဲ့ဥဆောင်အားကောင်းတော်လဲမခိုင်မြဲမလွဲပြည့်စည်ရာဘလောက်ပဲအားကောင်းတယ်ပြောပြရုပ်ပဲကောင်းမှာပေါ့အားကသူကလည်းခိုင်မြဲတာမှမဟုတ်တော့ဇရာပြာတိစတဲ့တရားတွေဖြိုဖျက်လိုက်တဲ့အခါအကုန်လုံးပြက်လို့ကုန်သွားကြမှာစေတော့ဥပဒနာဉာဏ်နဲ့မြင်အောင်ကြည့်တရားခွန်အားပြည့်လို့ညာစွမ်းအားလွန်တက်ကြွဒါကြောင့်တရားခွန်အားတွေရလို့တယ်လောကုတ္တရာဆိုတဲ့ကိလေသာအပူတွေအကုန်လုံးကိုဖြည့်ဆည်းတွန်းလှန်နေတဲ့လောကုတ္တရာခွန်အားတွေရပါရစေတရားခွန်အားတွေရပါရစေလောကရဏနဲ့တွေ့တဲ့အခါအပြုံးမပြည့်တည်တည်ငြိမ်ငြိမ်ခံနိုင်စွမ်းရှိတဲ့တရားခွန်အားတွေရပါရစေလို့ပညာနဲ့ဥဆောင်ပြီးတော့မှစားွယ်ပေးမှုဉာဏ်ကိုလူသူမှလည်းဉာဏ်ကြီးရာပရိယတ်တွေစာသင်တဲ့ဒီလူဒန်းတာဆိုတကယ်ဉာဏ်အလှအစစ်ပဲဉာဏ်ကိုလူရရောက်တယ်ဆိုလူတဲ့ပုဂ္ဂိုလ်မှလည်းဉာဏ်ကြီးခြင်းအကျိုးရတယ်မိမိကဉာဏ်နဲ့ဥဆောင်ကံထင်းကလုတ်တက်
ဉာဏ်ကြီးတော်လဲမခိုင်မြဲမလွဲပြည့်စည်ရာဘလောက်ဉာဏ်ကောင်းတဲ့ပုဂ္ဂိုလ်ဖြစ်ဖြစ်လေတဲ့ခန္ဓာနဲ့ဆက်ဆက်တဲ့ဉာဏ်ကတော့မြဲတာမှမဟုတ်ပဲတဲ့တရားအမှန်သိတဲ့ဉာဏ်ဧကံရလို့လားမိမိတို့ကသစ္စာအရှိခန္ဓာအရှိယုံနာအရှိတန်တရားအရှိတာတွေကိုတကယ်သိနိုင်တဲ့နှစ်ဖက်မြင်ပညာအထိရပါရစေလို့ပညာနေဥဆောင်ယခုဆွမ်းအလှခံနေတဲ့ဆရာတော်ဥဒိဋ္ဌဟာကိုလုံးတို့မှပြုံးတို့ကိုဆွမ်းအနုမောဒနာတရားအဲ့လိုပဲမကြဟောပြီးတော့နေတတ်တော့ကိုလုံးတို့မှပြုံးတို့ကလည်းဝန္တာအားရဆွမ်းအလှလို့ကုသိုလ်တွေယူနေကြပါတယ်ဒါလေးတစ်ခေါက်လိုက်ဆိုကြသာဝေပိမှုအတ္တလူသူမှလည်းတရှိရာအတ္တရှိကြနေရပါလေမခိုင်မြဲမလွဲပြည့်စည်ရာတရားအတ္တကျွဲရဖက်ရံကျက်ရှိလိုလားသာဝေပိမှုအစင်လူသူမှလည်းအစင်လားယုတ်လတော်လဲမခိုင်မြဲမလွဲပြည့်စည်ရာတရားကျက်တရေဤဆုံးပေမသွေရလိုလားသာဝေပိမှုချမ်းသာလူသူမှလည်းချမ်းသာရလောကီချမ်းသာမမြဲပါမှန်စွာပျက်စီးရာတရားချမ်းသာစင်မကွာကောင်းစွာဤလိုလားသာဝေပိမှုခွန်အားလူသူမှလည်းခွန်အားရအာကောင်းတော်လဲမခိုင်မြဲမလွဲပြည့်စည်ရာတရားခွန်အားကြည်လိုညာစွမ်းအားလွန်တက်ကြွသာဝေပိမှုဉာဏ်ကိုလူသူမှလည်းဉာဏ်ကြည်ရာဉာဏ်ကြည်တော်လဲမခိုင်မြဲမလွဲပြည့်စည်ရာတရားအမှန်သိတဲ့ဉာဏ်ဧကံရလိုလားအဲကြောင့်ဆရာတော်ဥဒိဋ္ဌအဲ့လိုလဲတရားဟောပြီးတော့ပြီးတယ်ကိုယ်တိုင်လည်းတရားအားထုတ်လိုက်တာကျိုးကျိုးစားစားအားထုတ်လိုက်တာယဟန္တာဖြစ်သွားတယ်ဗျသွန်တကာသွန်အမတွေသွန်လူရကြနတ်သွားတာပဲအညာတောဝပနာယသမတေတောရဟတံဟောတိအာယသမတေတောအရှင်တိတ္တအရှင်သူမြတ်တိအရဟတံကိလေသာကုန်ခန်းတဲ့ယဟန္တာအရှင်မြတ်တို့ရဲ့အညာတရောတပအပါဝင်သည်ဟောတိကောင်းစွာမသွေဖြစ်ခဲ့ပါပေတော့တည်းသူများကသာဟောတာမဟုတ်ဘူးသူကိုယ်တိုင်လည်းအားထုတ်လိုက်တာယဟန္တာဖြစ်သွားတယ်အဲ့ဒါနဲ့ကိုလုံးတော်မှာပြုံးတို့ဟာဆရာတော်ဥဒိဋ္ဌကိုကြားလေးကြီးညိုလေးကြားလေးလေးစားလေးနောက်ပိုင်းမှာဖခင်အရင်လို့ကိုသဘောထားတော့တာတပိတော်မတော်သားသမီးတော်သဘောထားပါဗျာမှားတာရှိရင်တွန်းသိမ်းပါဗျာဆုံးမပါဗျာလှုပ်တဲ့နားလည်းညွှန်ပြပါဗျာလို့အဲ့လိုရှောက်ပြီးတော့နေလိုက်ကြတာနေ့စဉ်ဆွမ်းလောင်းလူနေလိုက်ကြတာ12နှစ်တောင်ကြာသွား12နှစ်ကြာလို့တနေ့တော့နေ့အခါမှာကိုလုံးတယောက်အိမ်မှာအလုရှုံနေလိုက်ပုံကအမဲသားတွေစင့်ခုတ်နေတယ်စင်းစီတော်ပေါ်မှာအမဲသားတွေစင့်ခုတ်စွန့်ဖုံးပေးရမယ်အချိန်ကြတော့ဆရာတော်ဥဒိဋ္ဌလည်းပဲရောက်လာပါပြီခင်းထားတဲ့နေရာမှာတရင်သုံးနေပြီးစွန့်တော့မကရသေးဘူးကိုလုံးတယောက်အမဲသားကိုစင့်ခုတ်နေချိန်မှာပတိနိတိကောသလမင်းကြီးရဲ့မင်းချင်းယောက်ျားတယောက်ကတုတ်ပြပြေးလာခဲ့တယ်သူ့လက်ထဲမှာကပရမများလုံးတစ်လုံးပါလာတယ်ပတိနိတိကောသလမင်းကြီးကကိုလုံးတယောက်ပရမများသွေးတဲ့ဖောက်တဲ့တယ်ဆိုတာသူကသိထားလို့ခိုင်းတာပါအဲ့ဒါနဲ့မင်းကြီးယောက်ျားပရမများလုံးကံပြီးတော့ကြပြတုတ်ပြအိမ်ကိုပြေးလာပြီးတော့ရောဗျကိုလုံးခင်ဗျာဘယမင်းတရားကဟောဒီပရမများလုံးကိုဟောဒီလိုသွေးပါတယ်ခင်ဗျာဟောဒီနာကဟောဒီလိုဖောက်ပါတယ်ခင်ဗျာဗဏိရဲ့အတွင်းပြီးအောင်ဆောင်ရွက်ပေးပါတယ်ခင်ဗျာအဲ့လိုကြပြမှားပြီးတော့လက်ထဲပေးပြီးတော့ပြန်ပြေးသွားတယ်ပြန်သွားတော့ကိုလုံးကလက်ခံလိုက်တာကလည်း
အမဲသာစင်းနေတော့ဆိုတော့သွေးပေကြံတဲ့လက်နဲ့လှမ်းယူထားလိုက်တယ်လှမ်းယူထားပြီးတဲ့နောက်အဲ့ဒီယူထားလိုက်တဲ့ပရမလုံးလေးမှာလဲသွေးတွေပေကြံကုန်ပြီပေါ့သွေးပေကြံနေတဲ့ပရမလုံးလေးကိုကျုပ်ကလေးအုပ်ကလေးတစ်ခုပေါ်မှာတင်းပြီးတော့မှလက်ကိုဆေးမယ်ဆိုပြီးတော့ရေရှိတဲ့နေရာကိုထသွားတယ်ဟောဒီနေရာမှာကြည့်ဗျဆေးရမှာကလက်တင်ဆေးရမှာမဟုတ်ပဲပရမပါဆေးရမှာပရမလည်းသွေးပေကြမ်းနေပြီဟောတတိလွတ်သွားတယ်ဗျာပညာမရှိတတိလွတ်ကဘဝပင်လေခရီးတဲ့တကယ်ကြောက်เสียဝင်လာတော့မဲအဲ့ဒီရမှာအဲ့တော့ပရမလုံးလေးကိုထားခဲ့တယ်ပြီးတော့မှလက်ဆေးဖို့ရည်ရှိတဲ့နေရာထားသွားရောဗျာပြီးတော့သူ့အိမ်မှာလည်းမွေးစားထားတာသားအရင်လို့မွေးစားထားတဲ့ကြိုးကြငှက်တကောင်ရှိတယ်ကြိုးကြံခဲ့ကအဲ့ဒီချထားခဲ့တဲ့သွေးပေကြမ်းနေတဲ့ပရမလုံးလေးကိုမြင်တော့သူကတရိษံလိုပဲသိမှာပေါ့လူလိုတော့ပဲသိမလဲစားစရာအသားလုံးလေးမှတ်ပြီးတော့ကြပြာကောက်မျိုးချလိုက်တယ်အဲ့လိုမျိုးချလိုက်တာကိုဆရာတော်ဥဒိတမြင်လိုက်တယ်ကြပြာကြီးမျိုးချလိုက်တော့တားရမယ်အချိန်ကလည်းမရတော့ဖြည်းဖြည်းမျိုးနေလဲထတားမှာပါမျိုးချလိုက်ပြီဗျာမျိုးချတာဆရာတော်ဥဒိတသာသိတယ်ကိုလုံးကလက်ဆေးပြီးတော့ထလာတယ်သူထားတဲ့ပရမလုံးကြည့်လိုက်တော့မရှိတော့ဘူးဟေးမပြုတ်ဒီနေရာမှာထားတဲ့ပရမလုံးမဲယူသလားကွာကိုလုံးကလည်းမတော့တော့ဘယ်လိုလုပ်ကျမယူရမှာလဲကိုလုံးအထာမှတာရှိမှာပေါ့မဟုတ်ဘူးငါဒီနေရာမှာထားတာမပြုံးကလည်းမယူဘူးတဲ့ဒီပြင်လျှောက်မေးတော့လည်းဘလို့မှမယူဘူးရှားလို့ကလည်းမရတော့ဘူးအဲ့လိုတော့ဘလို့မှရှားလို့မရတော့ကိုလုံးကမပြုံးနာနာကိုကပ်ပြီးတော့ဒိုးဒိုးလေးပြောတယ်မပြုံးရဲ့မဟုတ်ကမှနေတော့ကွယ်တို့ဘုန်းကြီးဥဒိတများယူသလားမသိပါဘူးကိုလုံးကလည်းမဟုတ်သေးဘယ်နဲ့ဘုန်းကြီးကယူမှာလဲသွားမြမမေးပါနဲ့ကိုလုံးရဲ့ငရဲကြီးနေပါအောင်မယ်အာနာစရာကြီးဘုန်းကြီးလည်းယုံရတာမဟုတ်ဘူးကွာသူကလှုပ်လာပြီအဲ့ဒါနဲ့မလို့ငါတော့သွားမင်းမှဖြစ်မယ်တင်တော့ကိုလုံးသွားမမင်းနဲ့မမေးကောင်းဘူး12နှစ်တောင်ရှိပါပြီကိုဖခင်အရင်လို့ကိုးကွယ်လာခဲ့တာဘယ်တော့မှများမတမာမှုတွေတွေ့ဘူးလေဘယ်တော့မှပေါက်လဲပေါက်ပြန်မှုတွေတွေ့ဘူးလို့လေမမေးပါနဲ့ကိုလုံးရဲ့ကိုလုံးအထမှလာရှိမှာပါမဘူးကငါဒီနေရာမှာထားတာအဲ့ဒါနဲ့မပြုံးဘယ်လိုမှတားလို့မရဘူးကိုလုံးကသွားပြီးတော့တာအရှင်ဘုရားအားတော့နာပါရဲ့ဘုရားတပိတော့ဟိုနားမှာတင်ထားတဲ့ပရမလုံးအရှင်ဘုရားယူသလားမောင်လုံးရဲ့ဘုန်းကြီးကပရမဘာလို့မှမလို့တော့မယူပါဘူးကွာဒီနားမှာအရှင်ဘုရားပဲရှိတာနော်အရှင်ဘုရားယူရင်ပေးပါမောင်လုံးငါယူမှမယူပဲဘယ်လိုလုပ်ပေးမလဲအဲ့ဒါနဲ့ကိုလုံးကအတင်းစောတော့တာကိုတော်ပဲယူမယ်အရှင်ဘုရားကနေကိုတော်ဖြစ်လာပြီကိုတော်ပေးပါယူရင်ပေးပါမောင်လုံးငါမယူဘူးမဟုတ်ဘူးကိုတော်ပဲယူတာဖြစ်ရမယ်ပေးကိုတော်ပေးမလားမပေးဘူးလားကိုတော်ဒါပဲပြောဆိုတော့မောင်လုံးမယူဘူးကွာဆိုတော့ကဲကိုတော်သိရမယ်ပေါ့ဆိုပြီးတော့တခါတည်းကြပြာထပြီးတော့ကျွဲချီတဲ့ကြိုးကြီးကြပြာကောက်ယူဆရာတော်ဥဒိတကောင်းချီလက်တချီတွေအကုန်တုပ်ပြီးတော့တိုင်မာချီပြီးတော့တခါတည်းကျွဲရိုက်တဲ့ဒုတ်သွားယူတော့တခါတည်းရိုက်တော့တာဗျာရိုက်တော့တာနှုတ်ရာကကြမ်းလာတာကြမ်းတော့တဲ့ကြောက်စရာကြီးဗျာတခါတည်းကျိုးနဲ့တုတ်ချီထားတဲ့ယဟန္တာဖြစ်တဲ့ဆရာတော်ဥဒိတကိုတခါတည်းခေါင်းတွေကိုကျွဲရိမ်နွားရိုက်တဲ့ခေါင်းတွေပေါက်ပြဲသွေးတွေထွက်နတ်ရွက်တွေကိုရိုက်သွေးတွေထွက်နှာခေါင်းတွေကိုရိုက်သွေးတွေထွက်မျက်လုံးတွေကိုများရိုက်လိုက်တာမျက်လုံးတွေပေါက်ထွက်မတတ်ပဲတဲ့သွေးတွေထွက်လို့နှာခေါင်းတွေကိုလည်းရိုက်လိုက်တာသွေးတွေထွက်လို့ဒီပါဇက်ကလိန်ရမလားဆိုပါဇက်ကိုရိုက်လိုက်တာသွားတွေကျွေထွက်မတတ်သွေးတွေကိုထွက်ပြီးတော့ကြည့်မကောင်းရှုမကောင်းဖြစ်နေတယ်အဲ့ဒါနဲ့ရိုက်လိုက်တာရိုက်ပံများတော့တခါတည်းမူးပြီးတော့လဲသွားတယ်မိုးလဲသွားတဲ့အခါကျတော့သွေးတွေကတကူလုံးယိုစီးနေဟိုနာကကြိုးကြငယ်ကလေးကသူကတော့တရိษံလို့ပဲသိတာပေါ့သွေးတွေယိုစီးနေတာမျိုးသွေးတောက်ဖို့အနာလာတယ်အနာလာတော့ကိုလုံးကဆရာတော်ဥဒိတကိုစိတ်ဆိုးနေတော့မှကြိုးကြကအနာလာတော့စိတ်ဆိုးပြီးတော့မင်းကဘာလာလို့ရတာလဲကွဆိုပြီးတော့မှတအားဆောင်ကံရိုက်သတ်ချလိုက်တာကြိုးကြငယ်ချက်ချင်းပွဲချင်းပြီးတည်သွားတယ်ဗျပွဲချင်းပြီးတည်သွားတော့ကြိုးကြငယ်ကဘယ်ရောက်သွားလဲဆိုတော့စိတ်ဓာတ်နူးညံ့မှုကြောင့်ရိုက်ပေမဲ့သူကကိုလုံးကိုမပြတ်မှားပါဘူးစိတ်မဆိုးပါဘူးအိမ်မှာနေစဉ်
Tangaro Mia, let the job, Lurie, Kone Amuyari Mia, let the job, Nunyan, Ramlo, Te Dwaro, Ma, Yumi, Paitema, Luli, Piampede. Golongaro, Mabio Adana, Angungo, Ayoyone, Daumana, Baloma, Mia, Yara Udeda, with Joy and Waya Jeta. Hello, Sura, Mule, Dwaro. Joja Gula Dua, Golonga, Yeleta, Chichen, Bojimi, De Dwaro, Sara Udeda, Malo Malunga, Juli, Nene, Shopizama, Shopizama, Hoa, Georgia, Devila, Devula, Menjila, San. Baby Guro, Gurole, Georgia, They Lubet, the Yamaguro, they Niramula, Lola, Sozo Dunga, Joker, Bazaga, the Miro, Dalo, the Miro, the Botavia, Madashi, Donde Novabia. Kaya onyon jaya soma ro ba baya ai lo pyo get de bazat aku ji san nu ya ga chan lai pon ka de jauk sia jiဩga de lwan la da jo ya nge te bi ko ro le di lo be te ya ma ko ro ko apu a te yai ni da be laut de ai ba kwa mong lo jo ya nge te yin le nga pyo ba me me ye yaku down down sha ne de paramya long sura ha ai ri te twa de jo ya nge myo twa bi kwe me ma yau yin khwe ji and a column of Yaga, they do that you young and quite of Paramia long at Dweba, Yobia. Dwedo, Jogom, Lachina, Kami, Lama, Kami, Kabiaga, Angongo, Ayoyo, Nesiara, Udita, Nago, Lavido, Chewo, Pebio, Dauman, the Sierra, Paya, Video, Maconi, Mava, Paya, Video, Maconi, Mava, Paya, Video, my same Mazaz, Yaro, Pia, which way, Noia, Pau, Pia, Gwen, the on Twitter, you see on the video, Yaka, Mava, Paya. Ikano Mubabia. Hoya Handa to the Olem or Babu, Dikamba de Malo, Dahatandia way a pipa, where me a pilem hoba, pilem hoba, Nandia within a pipa, Naakon Dikamba. Yanda to Dikamba, the Kanga of Betikan, Belcon Male. Eran Dikano, Sierra, Nepanga, the video on Sepiro, Juala Mubabia, Malo, Namalaro, Bue, some kind of. In Bovagata Yadome, Lambomata, Sonkanome, in Nego, Lungari, Yara. Yomluda, Jora, Yara, Udita, Eddie, Diane, Briniban, Sambaya, Briniban, Sambari. Hello, Gila Zambo, Paramia, Yarana, Wenla, Yada, Nari, Peko, Yara, Paramia, Yarana, Wemla, in Shinda, Yarana, Wenla, Yada, Nari, Peko, Yare. Paramia Yarana Legion, Jujang, Atakaya, the Paramia Yarana, Sierra Udita, Joy, Noya, Yakaya, Go lonely, Radia, Alongong, go lonely, the Kanji, Taitwabi, Surosuti, Jaji, Quelon Dwaro, Mayego, Dwaya, Jare, Sondagaga, My Dwaro, Lede, Swanga, Swanalua, Magero, Puli, Maye Dwaya Villa. Majung, the Yogara, Betu de Belove, Mamma, and Garopi, Edari would think as Zaji, Yubio. Low than I could do was Samia that do be Romanga Lome, the Cantangle was the Nidja Dustin, Beromanga, the Amanu Madria, who hey, Madrizia, who sub the Nidja Loleta, Neighbor would David Gudo Loleta, Suti Judge, Quello and Dwaro, Tua, Nadi, Yaudware, Le Uha, the Lanzi de Sarah Udita, Neighbor was out the Brany Ban Sande, two young Hega, say Nunya Mujan Lulet and Chede, Mount Longaro. Sozo Gadradia, Conquerment, New Gavin, Novema, Jan Long, Lo, Yana, Doma, Joya, Noya, Yeleta, Dejambo, Mayego, Doya, Shavi, my young Garo coming to Diar in a Nunu Yan and Dende Mumone, Yulo Adoleta, Nati, Yodwa, Hello, so Daddy will me while at the Manda, you are my boy, a Jan and no Seko, Luden, Yamato, Sedo, a Jano, a Lumacan and Bue. Tadana ne dwe de akha ka sa di achin ka sab to se ko kan tin khlo tat sin de jat sin pi do nu de bhe ko la twa ro me lo ai lo u de ja ya ma po da jaung yaku lo da kudo kaung mu de ha le nu de bhe ko me nyan bo nyan de do nu twa ro me lo u saung twa ne ja da ba Lat ya yarana thong nan kan kan ya jo nat de wan yong ji de tat da kho de taya phyin Ogan, Ligan, Yibin Yanjigo, Daradi, Ganzwa, Madweku, Miao Naima, Virodari. Danai, Pidwa, Vibia, Danai, Advent, Dobia, Joya, Bo. Ido Len Aljan and Uzigo Ludas, Diago, Jana, Jaya, Jendi, with the Madonna, Melakamu, Kutukan, Sirena, Jendonia, Daranagon, Dilakamu, Kutukan, Sirena, Alon, Bomia, Jadabana, Kamu, Kutukan, Sirena,
Tadana Romiajigo Bizia Dama Natana Rupinchi Miabuzo Jade Tadana Nuka Tadana Buzakamusa Miatia Vija Diana Brita Bandura Roundwin the Watching Saya Dwin and Nitanya Wanda Durozin alone to the Adwin Babia and Nawashi Adasi Acho Acho Twi Abukatin Tilan don't know where Katin no Malon Yavazi Gondari Kanju Chanda Jeti Mingla Jansi Wamandamia Bizi Tamyo Amin Yavazi Gondari Janya Mama Chanjan Tata Jojo Shunjumi Aguzia Duro Dia Dini Jatuba Juza Nalwe Javazi Gondari Juza Nalwe Javisi Katin Lunia Asian Data Matitumia do Winsaya Atinkada Nipamia Golwe Kudo Ajin Lemiando Adinya Jin Arhadabo Yammo Pule Yalwe Nanjavazi Gondari